နေ့သာနာတော်နဲ့2569ကိုဇာတကရီ1385 2024ခုနှစ်ဧပြီလ16ရက်ရန်ကုန်မြို့မင်္ဂလာတော်မြို့နယ်အင်ဂျင်မြန်ကျောင်းတန်းနယ်ဆင်ရင်ကျင်းပပြုလုပ်အပ်သောတကြံတွင်ဝိပဿနာတရားစခန်းဝယ်ဒီကနေ့အားလုံးသောယောဂီသူတော်ရှင်တို့အတွက်ဘုန်းကြီးဟောကြားမဲ့တရားကအခွင့်အရေးလေးပါတဲ့အဲ့ဒီအခွင့်အရေးလေးပါဆိုတဲ့တရားတော်ကိုမဟောကြားသေးမီမတရားပရှင်ဖြစ်တော်မူသောသုံးလောကထုတ်တာဘုရားရှင်ကိုယ်တော်မြတ်ကိုအလုံးလက်အုပ်ချီးမွမ်းပြီးတော့ရှိခိုးလိုက်ကြရအောင်နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသလောကထောတာဘုရားရှင်ကိုယ်တော်မြတ်ကိုလည်းအချီးမိုးရှိခိုးပြီးတဲ့နောက်ဒီကနေ့ဘုန်းကြီးဟောကြားမဲ့တရားကအခွင့်အရေးလေးပါအခွင့်အရေးဆိုတာဘာလဲလို့ဒါလေးတွေးကြည့်လိုက်တော့လောကမှာတမိုးရှိတဲ့အရာမှန်တည်းများဟာခက်ခဲတယ်လောကနေပင်မှာဖြစ်စေဓမ္မနေပင်မှာဖြစ်စေတမိုးရှိတဲ့အရာမှန်တည်းများဒီခက်ခဲတာပဲအဲ့ဒီအခက်ခဲကိုရတဲ့ဆိုရင်ဘာပြောလဲအခွင့်အရေးကြုံတော့ကြုံခဲ့ပေါ့ကိုမှသူများတွေမရနိုင်နဲ့လူတိုင်းမရနိုင်နဲ့တန်ဖိုးရှိတဲ့အရာရလာပြီဆိုရင်ကို့တွေအခွင့်အရေးတစ်ခုဖြစ်သွားတယ်။ဒါကြောင့်တန်ဖိုးရှိတဲ့အရာတိုင်းဟာနော်ခက်ခဲတယ်။ခက်ခဲတဲ့အရာကိုရတယ်ဆိုရင်ခက်ခဲမှတော့ဒါလူတိုင်းမရနိုင်ဘူးပဲ။လူတိုင်းရနိုင်ရင်လည်းခက်ခဲတယ်လို့ဆိုလို့မရ။လန်ခင်ကြောင်းနဲ့ယရနာကြောင်းအရှင်းကြည့်လိုက်ပေါ့လန်ခင်ကြောက်ဆိုတာကနေရာတိုင်းမှာတွေ့နိုင်တယ်။အေးယရနာပြန်ဝင်တဲ့ကြောက်တည်ကြတော့နေရာတိုင်းမတွေ့နိုင်ဘူး။ဒါကြောင့်သူကိုယရနာဆိုပြီးတော့ခေါ်ကြ။ကြောက်ချင်းတူဝင်မဲ့နော်။တန်ဖိုးရှိတော့ယရနာတန်းဝင်သွားတယ်။အဲ့တော့ဆိုရင်နာကတန်ဖိုးရှိတဲ့အရာတိုင်းဟာခက်ခဲတာပဲ။ခက်ခဲတယ်ဆိုမှတော့လူတိုင်းမရနိုင်ဘူး။အဲ့ဒီခက်ခဲတဲ့အရာကိုကိုရလာတယ်ဆိုရင်ကိုတည်းဘာဖြစ်သွားလဲ။အခွင့်အရေးဖြစ်သွားတယ်နော်။အဲ့ဒီအခွင့်အရေးရဲ့တန်ဖိုးကိုနားလည်ဖို့လိုတယ်အခွင့်အရေးရဲ့တန်ဖိုးတန်ဖိုးသိမှလည်းတန်ဖိုးထားတာဟောဒီအခွင့်အရေးကလူတိုင်းမရနိုင်ဘူးမရနိုင်တဲ့အတွက်ငါ့အတွက်ဒါအခွင့်အရေးတစ်ခုအဲ့ဒီအခွင့်အရေးကိုငါဒီမရရအောင်ယူမှာပဲဆိုပြီးတော့အဲ့ဒီတန်ဖိုးသိဖို့လိုတယ်လို့တန်ဖိုးထားဖို့လည်းလိုတယ်တန်ဖိုးသိမှလည်းတန်ဖိုးထားတာကလေးတွေရဲ့လက်ထဲမှာတံမိုးရှိပါတယ်เนาะတံမိုးကြီးမားတဲ့ဒီဗရမယတို့ဘာတို့ပေါ့ပြေးလိုက်သူတံမိုးမထားဘူးဘာဖြစ်လို့တံမိုးမထားတာလဲဆိုတော့တံမိုးမသိလို့ပဲတံမိုးထားရဲဆိုတာလဲဘေးတည်းရဲ့တံမိုးသိဖို့လိုတယ်เนาะအဲ့လိုတံမိုးသိဖို့တဲ့မြတ်စွာဘုရားကအခွင့်အရေး၄ပါးဆိုပြီးတော့ဟောခဲ့တာဒီအခွင့်အရေး၄ပါးဆိုတာကရတော့ရခဲ့ကျုံတော့ကျုံခဲ့ပဲတဲ့တော့ရတော့ရခဲ့ကြုံတော့ကြုံခဲ့ဆိုရင်ကိုကအဲ့ဒီအခွင့်အရေးကိုလက်လွတ်ခံလုံးဖြစ်ဘူးမရရအောင်ကြိုးစားမှပဲဆိုတော့အဲ့ဒီခံရလေဖြစ်ဖို့တဲ့မြတ်စွာဘုရားကအခွင့်အရေးလေးပါးကိုဟောခဲ့စာပေမှာပြောထားတယ်ကိစ္စောမနုဿတ္တိလာဘောကိစ္စမစ္ဆာနာဇီဝိတံကိစ္စတ္တဓမ္မအတဝေနံကိစ္စောဗုဒ္ဓနာမုတ်ပါတော့မနုဿတ္တိလာဘောလူဖြစ်ကိုရာခြင်းသည်ကိစ္စောခေယင်လာပါပြီမေဆာနံသူရောငါဘာမြာလတောင်းတောင်းတတဝအပေါင်းတို့ရဲ့ဇီဝိတအသက်ရှင်တန်ခွင့်ရာခြင်းသည်ကိစ္စံခေယင်လာပါပြီဗုဒ္ဓနံခေင္ကသေတုပွင့်တော်မူကြစူးစူးထိုထားမြတ်ဖရာတို့ရဲ့ဥပ္ပါဒောပွင့်တော်၍လာခြင်းသည်ကိစ္စောခေယင်လာပါပြီတတ္တမတဝေနံတောကောင်းတရားတွေကြာနာခွင့်ရာခြင်းသည်တတ္တမတဝေနံသစ္စာတရားတွေကြာနာခွင့်ရာခြင်းသည်ကိစ္စံခရင်လာပါပေ၏ဣတိဣသောဘဂဝါဘုန်းတော်ကြောင့်ဘာသက်ခင်ဘုရားရှင်ကိုယ်တော်မြတ်သည်ကတိတိကောင်းစွာမဲ့တွေမင်းကြံတော်မူခဲ့ပါပေတတိသာသာသာ
တမိုးရှိတဲ့အရာကိုတမိုးရှိမှသိဖို့လိုတယ်တမိုးရှိမှသိမှအာဒါတော့လက်လွတ်ခံလို့မဖြစ်ဘူးဆိုပြီးတော့တံပိုးထားတာအဲ့တော့တံပိုးထားနိုင်ဖို့အတွက်တံပိုးသိဖို့လိုတယ်အဲ့ဒီတံပိုးသိဖို့အတွက်မြတ်စွာဘုရားကဒီအခွင့်အရေးလေးပါးကိုဟောခဲ့တယ်နံပါတ်၁ပါလေမနုဿပတိလာဘောလူ့ဘဝကိုရခြင်းရာအခွင့်အရေးတစ်ခုပဲတဲ့အဲ့တော့ကမ္ဘာလောကကြီးမှာကိုမြင်ရတဲ့တရားဝါးတွေကြည့်လိုက်ပေါ့ငရေတို့ဘာလို့ဆိုတာမမြင်ရပြီမဲ့ပုံမှာတိရစ္ဆာန်တွေဘုန်းကြီးတို့အလုံးဒါကိုယ်တိုင်ကိုကြမြင်တွေ့နေရတယ်။ဟောဒီကဘာကြီးမှာလူဦးရေဘလောက်ရှိတယ်ဆိုပြီးတော့အရေးအတွက်နော်သတ်မှတ်လို့ရတယ်။တန်ပေါင်း6000ရှိတယ်တန်ပေါင်း9000ရှိတယ်တန်ပေါင်း8000ရှိတယ်ဆိုပြီးတော့လူတွေရာရေးတွက်လို့ရတယ်။ကဘာကြီးကိုမြေခုနေတဲ့တက်ရှိတရဝါတွေအများကြီးပဲ။ဒါမှမဟုတ်တိရစ္ဆာန်တွေကြတော့ဘယ်သိတဲ့ရေးတွက်လို့ရရလားဒါဆိုရင်ဘုရားကခက်ခဲတယ်လေเนาะဘုရားကအနေစုလဲဘုရားကအများစုလဲဒါလေးရှင်းကြည့်လိုက်ရင်ဩလူဘဝဆိုတာကတိစ္ဆန်နဲ့ရှင်းလိုက်ရင်တကယ်ဘာမှမကျွတ်ပတ်တော့ဘူးအနေချင်းလေးပဲဒါလေးသိရတယ်ကဘာကြီးကမကြည့်ပါနဲ့ဘုရားဘုန်းကြီးတို့ဒီကျောင်းဝင်းထဲကြည့်လိုက်ပေါ့ဒီကျောင်းထဲမှာဆိုရင်လူကြီးဘယ်လောက်ရှိတယ်ဟာ200ဝန်းကျင်ရှိတယ်ပေါ့ယောဂီကဘယ်လောက်ကိုရင်ဘယ်လောက်ဒါမှမဟုတ်ဒီကျောင်းထဲထဲမှာပိုးမွားတိစ္ဆန်တွေညောင်းများစွာရှိတယ်ချာတို့ပရိသတ်တို့အာမမြင်ရတဲ့နော်တကယ်သေးငယ်တဲ့မမြင်ရတဲ့တရဝံပါသေးဘူးမြင်ရတဲ့နော်တိရစ္ဆာန်တွေဒီပင်ရစ်တွက်လို့မရနိုင်ဘူးအဲ့ဒါနဲ့ရှင်းနိုင်မယ်ဆိုရင်ပိဋကရဲ့လူစားဆိုတာကတကယ်ပါလေအနည်းစုလေးပဲဒါကြောင့်လူဖြစ်ရမယ်လို့ဆိုတာနော်အမတန်ခက်ခဲတယ်မြတ်စွာဘုရားကတော့ပြောခဲ့ရတယ်လေကန်ကြီးတကောင်တဲ့ဟာလာပင်လေထဲမှာမျိုးနေတယ်ပင်လေထဲသွားနေတယ်ပေါ့အမှ about ခုပါတဲ့တဘိုးတော့လည်းမျောတယ်။သူကလည်းမျောကျင်ရမျောနေရပဲ။လေကန်းလည်းသွားကျင်နေသွားနေတာပဲ။အဲ့ဒီလေကန်းနဲ့တဘိုးတော့တွေ့ဖို့ဆိုတာခက်ခဲတယ်။အဲ့ဒီတဘိုးတော့လည်းနှစ်တရာကြာမှတစ်ချိန်ပဲပေါ်တယ်ဆိုတော့အဲ့ဒီတဘိုးတော့ရဲ့ about ထဲကိုလေကန်းရဲ့နော်ခေါင်းဆုပ်ဖို့ဆိုတာဘိသရဲ့ဒါမဖြစ်နိုင်တဲ့လောက်ကိုပါလေ။ခက်ခဲတယ်ပေါ့နော်။အနှစ်တရာတစ်ချိန်အနှစ်တရာကြာမှတစ်ချိန်ပေါ်တဲ့တဘိုးတော့အပေါက်ကလည်းတခုတည်းဒီလိတ်ကမျက်လုံးကမြင်ရလားဆိုတော့မမြင်ရဘူးเนาะလိတ်ကန်းတကောင်အဖို့သူ့ရဲ့ကောင်းကိုအဲ့ဒီတဘိုးတော့ရဲ့အပေါက်တည်းဆုပ်ဖို့ဆိုတာအလွန်ခက်ခဲတယ်ဒီတိုင်းပဲလူဝကနဲ့တိရစ္ဆာန်ဖြတ်သွားခွေးဝဲစားတဲ့တိရစ္ဆာန်ဖြတ်သွားရင်လူပြန်ဖြစ်ဖို့ဆိုတာအဲ့ဒီတည်းပိုခက်ခဲတယ်ဘာကြောင့်လဲတိရစ္ဆာန်တွေကြည့်လိုက်ပေါ့เนาะဖားနိုင်ဖားစားငားနိုင်ငားစားပဲမေတ္တာတို့ကရုဏာတို့ဆိုတာမရှိသလောက်ပဲကိုယ်ဝါလေးရှင်းတန်ဖို့ပဲကြိုးစားရတယ်။ဘာအတိမှเนาะသူတို့တိုးပွားအောင်မလုပ်နိုင်ဘူး။ပင်ကိုအတိလေးပဲရှိရ။ခွေးဆိုရင်ပါလေစားမယ်၊တောက်မယ်၊ကြိုက်မယ်၊ခဲမယ်ပေါ့။အနှွားဆိုရင်စားမယ်၊တောက်မယ်၊ခွေးမယ်၊ပြုတ်မယ်။ဒါပဲသိတယ်။သူတို့မှဘာအတိမှရမသွားဘူး။ဒါကြောင့်အဲ့လိုများတိရစ္ဆာန်ဖြစ်သွားရင်လူပြန်ဖြစ်ဖို့ဟာเนาะ။အနှစ်တရာမှတစ်ချိန်ပေါ်တဲ့တဘောတော်ရဲ့ပေါက်ထဲကိုလက်ကန်းတကောင်ရဲ့ခေါင်းဆုပ်ဖို့เนาะ။ခင်းတာတဲ့ပိုခင်းရင်တဲ့ဒါလေးကိုကြည့်လိုက်မယ်ဆိုရင်ပိဋကရဲ့ကိုယ့်ရဲ့တံပိုးကပေါ်ထွက်လာတယ်ကိုယ့်ရဲ့တံပိုးကိုသိကျင်တခြားသောအရာတွေနဲ့မလုပ်ကြည့်ရမလဲနှိုင်းရှင်ကြည့်ရတယ်နှိုင်းရှင်ကြည့်တော့မှကိုယ့်ရဲ့တံပိုးကပေါ်လာတာအချင်းမှာဟာငါတို့ဟာရတော့ရကွယ်အခွင့်ရေးပါလားဆိုပြီးတော့ဒီလိုလေးသိသွားတာအဲ့တော့တရားစံနဲ့ရှင်းကြည့်လိုက်မယ်ဆိုရင်လူစားဆိုတာကတကယ်မပြတ်ပလောက်ဘူးအနည်းစုလေးပဲအဲ့ဒီအနေကြီးမှာဖြစ်ခွင့်ရခြင်းတွေကိုတည်းပါလေအခွင့်ရေးပဲအဲ့ဒါကိုပြောနေတာမြတ်စွာဘုရားကလူဖြစ်ရဖို့ခက်ခဲတယ်ခက်ခဲတယ်ဆိုမှတော့ပါလေအခွင့်ရေးပေါ့ကိစ္စမနုဿပတိလာဘောကိစ္စမေဇနာဇီဝီတံမေဇနာတို့ယောငါဘာမြာလာတောင်းတောင်းတတ္တဝါအပေါင်းတို့ရဲ့ဇီဝီတံအသက်ရှင်တန်းခွင့်ရခြင်းတွေကိစ္စခရင်လာပါပြီဘဝတစ်ခုရလာတယ်ဘဝတစ်ခုရဖို့ခရင်တယ်လို့အဲ့ဒီဘဝတစ်ခုလည်းရှင်းတမ်းဖို့ခရင်တာပဲဘာကြောင့်လဲဟောရီတော်လောကကြီးကိုကြည့်လိုက်ပေါ့တချို့လူတော်ဖြစ်လာတယ်တရက်နှစ်ရက်ပဲနေခွင့်ရတချို့လူတော်ဖြစ်လာတယ်တနည်းနည်းနဲ့ပဲနေခွင့်ရတချို့လူတော်ဖြစ်လာတယ်10နှစ်15နှစ်ပဲနေခွင့်ရတယ်အဲ့ဒီအရွယ်လေးတွေးကြည့်သူတို့မှဘာပညာမှလည်းစီးပူးခွင့်မရဘူးဘာကောင်းမှုမှလည်းလွတ်ခွင့်ရမှာမဟုတ်ဘူး။ဇနေ15နှစ်မဆိုထားနဲ့အနည်းအစိတ်30တောင်ပြောတဲ့လောက်အတိကပါလေမရင်ကျက်သေးဘူး။အတိကမရင်ကျက်သေးတော့သူလွတ်ချင်တဲ့ကောင်းမှုတွေလွတ်ခွင့်မရသေးဘူး။သ
ตุจิญญะเนี่ยเตียรี่แหละจิ้งกွ่นไม่ยาได้กูอันตะชู่ยอกิริยะลาช่องเนี่ยเส้นไม่ยาตะบี้တော့เตียสักกะตะเฉิ่มมะมวยมูดีกูพะยาอะคูตะบี้တော့อัตตะกะ 40 ยืนนั่งอยวยเลจี้ลาတော့เนเนเลบาเลยสิ้นซาลาเนาะอยวยก็สกาပြောတယ်ကိုယ့်ရဲ့စိတ်နေစိတ်ဓာတ်လေးအကဲခတ်ကြည့်ဘူးနှစ်ဆက်နဲ့30မတူဘူး30နဲ့40လဲမတူပါဘူးอยวยเลยะลาလေးစိတ်တက်လေးอ่ะယဉ်ကျက်လာလေးအတိလေးอ่ะလဲတိုးပွားလာလေးဘင်ကိုဟိုဗီဇာလေးอ่ะလဲပဲဟိုအတိပညာဆိုရင်เนาะစိတ်ဝင်တစားလေးလာတာမျိုးပေါ့တရားဓမ္မတွေဆိုရင်လဲပဲစိတ်ဝင်တစားလေးလာတာမျိုးပေါ့ สุสานญินเนี่ยสึกเกลีชื่อเลยส่วนเนี่ยอัตแย่ยะลาดิถ้าสิทธิ์ตักก็เลยยินเจลาเดโลอะตวยขอกก็เลยปู่ยปู่ยเนาะเมียนมาลาเดป้ออะไรบ้าจ่องเลยส่วนเป็นได้ถ้าอัตแย่สินตังกวนยาลุหมอล่ะเออกูอณีทาลิกูเปลี่ยนต้วยจิป้อเนาะกูอะกูอัตแย่ 20 ส่วนเส้นนิดาอยู่เนี่ยเปลี่ยนต้วยไล่ป้ออ๋องาอัตแย่ ကလေးအသည့်ဖြစ်သွားတယ်တကအသက်30ရောက်ပြီဆိုတော့အသက်20ကထင်ခဲ့တဲ့နော်ဒါလေးကတော့လှုပ်တဲ့နေတလူလှုပ်မငရုဘွားကအဲလူရဝင်နေဆိုတော့အထင်လေးတွေရအသက်30ရောက်တော့ဘာမှမဟုတ်တော့ဘူးဖြစ်သွားတယ်တကအသက်30အရွယ်ကစိတ်နေစိတ်ထားလေးတွေနော်အပြုတ်မှုလေးတွေရလည်းပဲအသက်40ရောက်ပြီဆိုရင်ဘာမှမဟုတ်တော့ဘူးကလေးကလာအသည့်လေးတွေကလေးကလာအပြုတ်မှုလေးတွေဒီလိုဖြစ်သွားတယ်အဲ့ဒါဘာကြောင့်လဲဆိုရင် อยวยยะล่ะลูกอยวยยะมาได้ဆိုတာလေဘိန်းသက်ရဲ့အသက်ရှင်တန်ခွင့်ရလို့ဒါကြောင့်အသက်ရှင်တန်ခွင့်ရခြင်းရလဲပဲကုတ္တပါလေအခွင့်ရတစ်ခုပဲအချောအသက်ကြီးလာတော့ပါလေဟာအသက်တကြီးလာပြီကွာဆိုပြီးတော့ကိုကိုကိုသိပ်ပြီးတော့နော်ဘဝင်မကြတယ်လို့ပေါ့မနှိမ့်မြို့တယ်လို့တကယ်ဆိုရင်အသက်ကြီးလာရင်ဘိန်းသက်ရဲ့ဝန်နေရမှာလားဝန်တာရမှာလား ဝမ်းသာရမှာလေအခုပြောနေမလားအရွယ်လေးရတယ်ဆိုလို့အသိဉာဏ်လေးတွေရင့်ကျက်လာတယ်အတွေးခေါ်လေးတွေမြင်မလာတယ်ဒါအရွယ်ရလာလို့ဗျာဘုန်းကြီးကိုကြောင့်ကိုပြန်တွေးကြည့်တယ်အသက် 30 နှစ်ထားနေအခုနှစ်ထားမတူတော့ဘုန်းကြီးတို့အသက်30လောက်တရားဟောခဲ့တယ်အဲ့ဒီတရားလေးပြန်နာကြည့်ရောကိုကယဉ်ကျေးတာငါအဲ့လိုစကားလေးတွေဘာကြောင့်ပြောခဲ့ပြီးပါလိမ့်ဟိုခပ်ပေါ့ပေါ့စကားလုံးလေးပေါ့အရွယ်လေးရလာတော့လေးနဲ့တဲ့အပြုတ်မှုတွေ လေးနဲ့တဲ့လှုပ်ရလေးတွေလေးနဲ့တဲ့စကလုံးလေးတွေဒါလေးတွေကဖြစ်လာတယ်အဲ့ဒါဘာကြောင့်လဲအသက်ကြီးလာလို့ဒါဆိုရင်အသက်ကြီးလာခြင်းတည်းဝမ်းသာရမလားဝမ်းနေရမလားနေရာလေးခြေပြီးတော့ပြောခဲ့တာတော့သဘောကမပေါက်ဘူးအသက်ကြီးမသိကြောင်းနေလားဘုန်းကြီးတို့စာရီဖတ်တယ်နော်ငငယ်တော့ဖတ်တဲ့အချိန်နေနဲ့အခုဒီအခုဖတ်တဲ့အနေထားနဲ့မတူဘူးဗျ အခုကြတော့သဘောညာကပို့ပြီးတော့နော်အတွေ့ခေါ်တွေကမြင်မလာတော့ဖတ်တာအရသာရှိတယ်ပေါ့ငယ်တော့ကတော့ဒီစာရီကကွာဘာမှမသိပါဘူးလို့ထင်ခဲ့တဲ့အရာတွေကခုဖတ်ကြည့်တော့ဖတ်လို့ပိုကောင်းသွားတယ်ငယ်တော့ရေးခဲ့တဲ့စာလေးဒီတိုင်းပဲအခုကျင်ပြန်ဖတ်ကြည့်တော့ဟာဗျာငါအဲ့တော့ဘယ်လိုရေးခဲ့ပါလဲဘယ်လိုရေးရင်သိကောင်းပါပဲပြန်လိုက်တော့အခုကျင်ကြတော့ခုနပြောလို့နော်အစစရရအတွေ့အကြုံတွေကများလာတော့
တဖက်တစ်ဖက်ပဲကြည့်တတ်ရဆိုရင်အတိတ်ပဲရလာတော့၃ဘက်၄ဘက်အတက်ကြီးလာလေ၄ဘက်၅ဘက်ရှုတော့မျိုးစုံကကြည့်တတ်သွားတယ်ရှုတော့မျိုးစုံကကြည့်တတ်သွားမှဘယ်ဟာကပိုကောင်းတယ်ဆိုပြီးတော့ဆုံးဖြတ်ချက်ချနိုင်တာဒါဘာရဲ့တန်ဖိုးလဲဆိုရင်ဘိသက်ရဲ့အရွယ်ရဲ့တန်ဖိုးပဲဒါကြောင့်ဘိသက်ရဲ့အတက်ကြီးလာခြင်းဟာကံကောင်းလို့လို့ဒါလေးလည်းနားလည်ထားနော်ဘုရားတို့တရားဟောကစားဖို့အသက်30ရေလောကနေရီပါရီသွားတရားဟောရွာရီပါရီသွားတရားဟောကျောင်းထံဘုန်းကြီးတွေကတော်များကိုယ်ရကြည်ရများတာကိုယ်ကအသက်30ဆိုတော့ကျောင်းထံဘုန်းကြီးက40 50 60ပေါ့အဲ့တော့ကိုယ်က8 900ရတယ်အခုကိုယ်ကအသက်50ဆိုတော့ကျောင်းထံဘုန်းကြီးတွေက30 40ဆိုတော့အလုံးကကိုယ်ရပါဖြစ်သွားတယ်ကိုယ်ကအထက်စီးကနေလို့ရသွားပရမတ္ထအိုခြင်းရဲ့အလားပါရဲ့အလား
။ဥချင်းမှာအလှတရားရှိပါတယ်။အဲ့ဒီအလှကိုမြင်အောင်ကြည့်ပါနော်။ဥချင်းမှာအလှတရားရှိတယ်။ဒါကြောင့်လောက်တစ်ခုလောက်ပြီးဆိုရင်ဘုန်းကြီးတို့ဆိုရင်လည်းပဲထေကြီးဝါကြီးဆိုတော်ကြီးရသွားပြီးတော့အကြံဉာဏ်တောင်းရတယ်။ထေကြီးဝါကြီးဆိုတော့အတွေ့အကြုံကိုယ့်ရဲ့ပုံများတယ်။အတွေ့အကြုံကပုံများတော့ဘလို့လုံးရင်ကောင်းရဲ့ဆိုပြီးတော့အကြံဉာဏ်ပေးနိုင်တယ်။တခါငရတဲ့ပုဂ္ဂိုလ်တွေကလည်းကိုယ်စီကလာပြီးတော့အကြံဉာဏ်တောင်းတာပဲ။ဘုန်းကြီးဘယ်လိုလုပ်ရင်ကောင်းမလဲဖေ။အေးငါအတွေ့အကြုံကတော့ဘယ်လိုလုပ်မှကောင်းမယ်ကွာဆိုတော့ကိုယ်လည်းအကြံဉာဏ်ပေးတော့အရှင်မရကျေးဇူးတင်နေ။ဘုန်းကြီးပြောလို့တပည့်တော်အခုအဆင်ပြေသွားပြီဖေဆိုပြီးတော့ကိုယ်ကလည်းကိုယ့်ရဲ့ငရတဲ့ပုဂ္ဂိုလ်တွေကိုအကြံဉာဏ်ပေးနိုင်တယ်လို့ကိုယ့်ရဲ့ကြီးတဲ့ပုဂ္ဂိုလ်တွေကလည်းကိုယ်ကအကြံဉာဏ်ယူရတာပဲ။ရောနာကတဲ့ပဲရလာတော့အတွေ့အကြုံတွေကရင့်တဲ့လာတယ်။အတွေ့အကြုံကရင့်ကျက်လာတော့ဘယ်လိုလုပ်ရင်ကောင်းမယ်ဆိုတဲ့နော်ဆုံးဖြတ်ချက်ပေါ့နော်မမကံကချနိုင်တယ်အဲ့ဒီဆုံးဖြတ်ချက်ကဘေးသေးဓမ္မဖြတ်လို့မရဘူးအဲ့လိုမမကံကဆုံးဖြတ်ချက်ချနိုင်နေတယ်ဘာကြောင့်လဲဆိုရင်အရွယ်ရလာလို့ဒါကြောင့်အဲ့ဒါအိုခြင်းရဲ့အလားအသက်ရှင်သန်ခွင့်ရတယ်ဆိုတာဘေးသေးအကြောင်းပဲရှင်သန်ခွင့်ရတာမဟုတ်ဘူးကံကောင်းလို့ရှင်သန်ခွင့်ရတာကံကောင်းလို့အသက်ကြီးခွင့်ရတာဒီတဲ့ပို့ရှင်းအောင်ပြောမယ်ကံကောင်းလို့အိုခွင့်ရတာဒါဆိုရင်အသက်ကြီးတာဝမ်းသာရမှာလားဝမ်းနေရမှာလားငါစပင်းနေဖြူလာပြီးဟာပျော်စရာတည်းကောင်းနေဟိမဂဒီဝါမင်းကြီးကတော့စပင်းမျိုးတစ်ချောင်းတွေ့တော့ဟာငါကောင်းမော်တင်မင်းရောက်လာပြီတင်မင်းရောက်လာပြီဟေးအဲ့တော့ဘာလို့ရရင်ကောင်းမယ်လဲသွားကလာကစားကတော့ကအချိန်ဖြိုးလို့မဖြစ်ဘူးကွာတရားဓမ္မတွေကျင့်ကြံကြိုးကိုအားထုတ်မှပဲဟုတ်ပြီဟေးဩအဲ့ဒါပြောတာနော်ဒါဦးချင်းရဲ့အလှဆိုတာအတွေ့ခေါ်ရရင့်ချက်သွားတယ်။စပင်ဖြူကိုစပင်ဖြူလို့မမြင်ဘူး။သေမင်းလို့မြင်တာ။သေမင်းလို့မြင်ရပေးတဲ့ဒါမင်္ဂလာပဲ။သေမင်းလို့မြင်လိုက်တော့တန်ဝေကရရတယ်လေ။လူဆိုရလဲပေးတဲ့ရတန်ဝေကရမှာသူကကုသကလှုပ်ဖြစ်တာကိုဗျာ။ဒုက္ခနဲ့တွေ့မှာတန်ဝေကရတာ။တခါတည်းဒုက္ခကုတဲ့ပေးတဲ့ရနော်။အတုံးချက်တဲ့ရင်အဲ့ဒါလက်ဆောင်ဖြစ်သွားတယ်။အဲ့ဒီလိုဒုက္ခမတွေ့ရင်ကိုကဒီလိုအတွင်းမျိုးမရနိုင်ဘူးမဂဓေဝမင်းကြီးလေစပင်းမျိုးတစ်ချောင်းတွေ့ပြီဆိုတော့ဩငါကောင်းပါသင်မင်းရောက်လာပြီအဲ့တော့ဒီစီးစင်ဥစ္စာတွေဆိုတာကယာယီတွေပဲအဲ့ဓာတွေကိုငါဖက်တွေ့ဖို့မစ조사တင်တော့ဘူးဓာတွေဆွတ်လွတ်တင်ပြီငါမဆွတ်လွတ်လို့ तू ကဆွတ်လွတ်မှာပဲနောက်ဆုံးငါခံရောငါဆွတ်လွတ်ရမှာသင်မင်းရောက်လာပြီဆိုရင်ဈေးစစ်လို့မှမရဘဲကိုဒီတော့ဟေးမသေးခင်အချိန်မှာကောင်းမှုတွေလုံးမဖြစ်မေဆိုပြီးတော့အတွေးလေးဝင်လာတယ်အဲ့ဒါဘာကြောင့်လဲအသက်ရွယ်ရလာလို့တဏှိပြုံးမယ်ဆိုရင်ရှင်တန်ခွင့်ရလာလို့ဒါကြောင့်ဘိန်းတဲ့ဘဝဆိုတာအသက်40မှစရည်တဲ့အဲ့ဒါဘာပြောတာလဲဆိုရင်ရင့်ကျက်လာတယ်လို့ဆိုလိုတယ်အဲ့လိုရင့်ကျက်လာခြင်းသည်ဘိန်းတဲ့ဒါအသက်ရွယ်ရလာလို့ပဲဒါကြောင့်အသက်ရွယ်ရလာခြင်းသည်ကံကောင်းခြင်းတစ်မျိုးလို့နားလည်ထားကိုယ့်ရဲ့ကောင်းဘောကိုကြည့်လိုက်စပင်းမျိုးပေါက်ပြီလားမဟုတ်သေးဘူးဆိုရင်ကံမကောင်းသေးဘူးစင်းနေတော့တော့မဖုံးနဲ့စပင်းမျိုးပေါက်လာပြီဆိုဩငါအဲ့အတွက်ကောင်းဘောလို့ဟိုအချိန်တန်ပြီလို့အဲ့ဒီအတီလေးနော်ရလာလိမ့်မယ်အဲ့ဒီအတီမရှိရင်လည်းရှိအောင်ကြိုးစားဒါကြောင့်အသက်ရှင်တန်ခွင့်ရခြင်းဒီအခွင့်အရေးတစ်ပါးကိစ္စမနုဿပတိလာဘောကိစ္စမစ္ဆာနာဇီဝိတံကိစ္စတတ္တမတဝနာကိစ္စဗုဒ္ဓနာမုပ္ပါရောမနုဿပတိလာဘောလူဖြစ်ကိုရခြင်းသည်ကိစ္စခရင်လာပါ၏မစ္ဆာနသူရောငါဘာမြလာတောင်းတုံတတဝါပေါင်းတို့ရဲ့ဇီဝိတံအသက်ရှင်တန်ခွင့်ရခြင်းသည်ဇီဝိတံအသက်ကြီးခွင့်ရခြင်းသည်ဇီဝိတံသဗ္ဗင်ဖြူခွင့်ရခြင်းသည်ကိစ္စခေရင်လာပါ၏ဗုဒ္ဓံကင်္ဃသတ္တုအပွင့်တော်မူကြစူစူထိုထမြတ်ဗျာတို့ရဲ့ဥပ္ပါဒောပွင့်ထွန်း၍လာခြင်းသည်ကိစ္စခေရင်လာပါ၏နှစ်ပတ်၏လူဖြစ်ကိုကြာခြင်းသည်ခေရင်နှင့်နှစ်ပတ်၏အသက်ရှင်တန်ခွဲရာခြင်းသည်ခေရင်နှင့်ခေရင်မှာဆမတော်ကိုတဲ့အခွင့်ရဖြစ်သွားတယ်။အားကြောင့်လည်းတန်ဖိုးရှိတဲ့အရာမှန်တယ်များသည်ခေရင်နေလို့နားလည်တာနဘသုံးကပါလေလောကမှာဖျားပွင့်ဖို့ခက်ခဲတယ်ခက်ခဲတယ်ဆိုမှတော့တန်ဖိုးရှိလို့ပဲဘာကြောင့်လဲအရင်ကြီးတွေအများကြီးပိဆက်ခဲရတယ်ဘယ်လောက်ထိပိဆက်ရလဲကဘာနဲ့ချီးပြီးတော့ပိဆက်ခဲရတာအချိန်ကလည်းအများကြီးပိဆက်ခဲရတယ်
ပါရမီလဲနော်အတက်နဲ့ရင့်ပြီးတော့ဖြည့်ခဲ့ရတယ်။ဒါကြောင့်တချို့ကပြောတယ်ပါရမီဖြည့်တယ်ဆိုတာကွာတကယ်တော့သူများထားခုတ်ရလက်ဝင်ရှူတာပါပဲတဲ့။သူများကအနစ်နာခံတယ်။သူများချမ်းသာဖို့တည်းကွာပါလေကဲတင်ရမယ်ဆိုတော့ကဲတင်နိုင်ဖို့တည်းကို့မှာအည်သွေးရှိဖို့လို့တယ်။ကဲတင်ညနေကဲတင်လို့မရဘူးကဲတင်နိုင်တဲ့အည်သွေးရှိမှလည်းကဲတင်လို့ရတယ်။ရေတဲ့နေ့နေ့တဲ့ပုဂ္ဂိုလ်ရည်ရည်နိနေတဲ့ပုဂ္ဂိုလ်ကကဲလို့မရဘူး။ရည်ရည်နိနေတဲ့သူကိုကိုယ်မှမရှိတဲ့လူကပဲကဲတင်လို့ရတယ်။အဲ့တော့ကိုကိုရင်းကကိုယ်မှရအောင်ကြိုးစားရမယ်။မြတ်စွာဘုရားလည်းဒီတိုင်းပဲငါသူများကဲတင်နေဟုတ်ပြီတဲ့။ငါမှကဲတင်နေတဲ့အည်သွေးရှိတာမရှိသေးဘူးတဲ့။မရှိသေးရင်ဘာလို့မလဲ။ဟာငါပါရမီဖြည့်မယ်ဆိုပြီးတော့ကဘာပေါင်းမြောင်များစွာနော်။အသက်နဲ့ရင့်ပြီးတော့ပါရမီဖြည့်ကြရတာ။ဒါနာချင်းတူပေမဲ့ဘုန်းကြီးတို့တာမန်ဒီလူတွေကကိုနဲ့မဆက်ဆက်တဲ့နော်ချစ်လက်အင်းကပစ္စည်းဥစ္စာဒါကိုပဲဆွတ်လွန်နိုင်တယ်အတက်နဲ့ရင်းပြီးတော့နော်လှူပါဆိုရင်မလှူနိုင်ဘူးတမင်လေးပေးပါဆိုပေးနိုင်တယ်ရေလေးပေးပါဆိုပေးနိုင်တယ်ကဲပါဗျာကျုပ်မှာယောဂဖြစ်လို့သွေးလေးလှူပါဆိုရင်နောက်ဆုံးလှူနိုင်တယ်ကဲကျုပ်ရှင်းတတ်ဖို့တည်းခင်ဗျာသိပေးဆိုရင်ပေးတယ်ဒါကြတော့လွယ်သေးလားမလွယ်တော့ဘူးနော်ဖျားဖြစ်ဖို့ကြာတော့သူများအကျိုးရှိတယ်ပေါ့တစုံတယောက်တည်းအကျိုးရှိတယ်ဆိုရင်အတက်နဲ့ရင်းပြီးတော့နော်မျက်လုံးထုတ်လူစွန်လွိုက်တယ်သူသားတွေလူစွန်လွတ်နောက်ဆုံးအများအတွက်ကိုအသေးခံမအကျိုးများပဲဆိုရင်အသေးခံရေးတွေအတက်နဲ့ရင်းပြီးတော့ဒါနာကောင်းမှုလုပ်ခရတာဘုန်းကြီးတွေလည်းဒါနာလုပ်ပါတယ်တက္ကဒကမတွေလည်းဒါနာလုပ်ပါတယ်ဒါပေမဲ့အဲ့ဒီဒါနာကအသက်နဲ့ရင်းပြီးတော့ဒါနာမျိုးမဟုတ်ဘူးပစ္စည်းဥစ္စာကိုလူတယ်ဒါရိုးရိုးဒါနာပဲပြီးတော့ခန္ဓာကိုယ်အစိတ်ပိုင်းသွေးသားကိုလူတယ်နည်းနည်းလေးမြင့်သွားပြီမြင့်သွားတော့ဗာလဲဆိုရင်ဥပပါရမီလို့ခေါ်တယ်ဓမင်းပေးမယ်ရေပေးမယ်ပေါ့ဒါမူလပါရမီပေါ့အသွေးလူမယ်ပေါ့ဥပပါရမီအသက်နဲ့ရင်းပြီးတော့ဆွံ့လိုက်မယ်ဆိုရင်တော့ပရမတ္ထပါရမီဒီလိုဖြစ်သွားတယ်ပါရမီတစ်ခုတစ်ခုမှာအဆင့်3ဆင့်ရှိတယ်အဲကြောင့်ပါရမီအပြားနော်ပါရမီ10ပါအပြား30သုံးခုနဲ့မြှောက်လိုက်ရင်ပါရမီ30ဖြစ်သွားတာအခြေခံအဆင့်အလေလအဆင့်အထက်တန်းဆင့်အထက်တန်းဆင့်ဆိုတာကအသက်နဲ့ရင်းပြီးတော့နော်ဒါနဆိုရင်လည်းအသက်နဲ့ရင်းပြီးတော့လှူလိုက်တယ်သီလဆိုရင်လည်းပဲအသက်နဲ့ရင်းပြီးတော့စောင့်ခဲ့တယ်မေခွန်းတစ်ခုမေးကြည့်မယ်ယောဂီတွေကိုသူများကိုတတ်မလားတတ်ချင်းမှရှောင်မလားဆိုရင်ဟာမတတ်နိုင်ဘူးငါတို့ကသီလစောင့်တည်ထားတာသူများတတ်တော့မတတ်နိုင်ဘူးရှောင်းမယ်ဟိဝိရမီတိခါဝရံတမာရိယာမိရှောင်းနိုင်တယ်ဟေးသူများကိုတတ်မလားအတတ်ခံမလားမတတ်ရင်တော့ခမားကိုတတ်လိုက်မယ်ဟေးမတတ်ချင်ရင်အတတ်ခံမယ်အတတ်မခံနိုင်ရင်တတ်ရမယ်ဆိုရင်တေတေဒါကြတော့ဒီမေကုံးကဖြေဖို့ခက်ခဲသွားတတ်မလားအတတ်ခံမလားဆိုရင်ကဲဘယ်လိုလုပ်မလဲအလုံးနော်အလုံးရဲ့အဖြေကိုဘုန်းကြီးကကိုးစားဖြေလိုက်မယ်တမပါဗောဗျာနော်ဒါပါပဲဟုတ်တယ်လေသူများတတ်ချင်လို့တော့မဟုတ်သူကကိုးတတ်မယ်ဆိုတော့ကိုးတတော်ပါလေအသိမခံနိုင်ဘူးဟိုလောကဥရီမှာလေဟိုခုခံခွင့်ရှိတယ်မို့လားတတ်ချင်လို့တော့မဟုတ်ခုခံတာဗောဗျာနော်ဘုန်းကြီးတို့ရဟန်းတော်များလူတဲ့တတ်ရင်ပါလေအဲ့ဒါပါရာဇိကယဟန်အသက်ဆုံးရှုံးသွားပြီဒါိုင်းမဲ့သူကခုခံခွင့်တော့ရှိတယ်နော်ခုခံလို့တော့ရတယ်ခုခံလို့တည်သွားလည်းမတတ်နိုင်ဘူးဗျာသို့တော့အလောင်းတော်မညာကြတော့အေးတတ်ချင်တာငါတော့မတတ်နိုင်ဘူးအဲ့ဒီလိုခံယူချက်ရှိတယ်နော်ဒါကြောင့်ပြောရင်နာကပါရမီဖြည့်တဲ့အခါမှာဘုရားလောင်းကြတော့အသက်နဲ့ရင်းပြီးတော့ပါရမီဖြည့်ခဲ့တယ်အဲ့လိုဖြည့်ခဲ့လို့လည်းပဲလောကမှာနော်ဘုရားဆိုပြီးတော့ဖြစ်လာတာလူတိုင်းလူတိုင်းဘုရားဖြစ်ခွင့်ရှိပါတယ်နော်ဖျားဖြစ်ခြင်းဖြစ်လို့ရတယ်သို့သောအရင်နေ့တော့များတယ်ဘလောက်ထိရင်းနေရမှာလဲဆိုရင်အသက်နဲ့ကိုရင်းနေရမှာကောင်းမှုလုပ်တယ်အသက်နဲ့ရင်းပြီးတော့ကောင်းမှုလုပ်ရမှာဒါဆိုရင်ရလာတဲ့အခွင့်ရလည်းအထွတ်ထိပ်ပဲဒါကြောင့်ဒီလောကလုံးကနော်တထာဒီဝမနုဿနံလောကမိခင်လောကဂုရုဘေတိဇဂုရုလောကရဲ့မိခင်လို့ပြောခြင်းပြောလောကရဲ့ဆရာလို့ပြောခြင်းပြော
Alunga Vale, Udaja Jinya, Dilovale, a Yeni, Bisha Kalube, Haja Payatasu, Pumosa, Beda, Loyella. Ku Ponyo Nirakabago, Padakabalo, Kore, Padakababsura, Akonson Kavave, Pajamle, Payangazu, Wenlu, Kaguda, Konago, Kadeba, Korema, Rimidia, Payat Suvet and Ode, Digaba B and Nota Lame Kabaga, Payam Mapuemu, Taja Donya Kabad, Kaba Chokaba, Lane, Donya Kaba B, Payatasu, Bunakaba, Payatasu Kaba. When a kaba bien, Payanis of Bunagaba, Payanis of Bunagaba bien, Payado do Bunagaba, Payado do Bunagaba bien, Payales of Bunagaba, Payales of Bunagaba bien, Payangas of Bunagaba, Pitwabi, bien, Donyagaba, Lenida. Logaba ye at the dan, no, Nepal Tanchi Vido, Tabe Bemiano, Masalu, Mayau, Erago, where Payangas were, Bueme, Sura, Da, Payap Shibu, Sura, Kakere. Payapshipu, Kakedi, Payan, and Driabole, Kakerave. A cook, Ponyo, Dagadagamari, ah, lo, Payane, Dunibi, Payan, the Chit and Shaman, Shibi, me, Payaya, Guza, Payaya, Sumari, Shindi, Dire, Ta, Payane, Dunirave. Taduzi, the Damazi, the Odidazi, the Bivoga cities, Rabeda, Ta Payari, Vemula, Akara, the Lo, Payada Su, Tabababada, Agarina, Macomalogiane. Kudala Duba, Namada, Gudumanyanga, Suzonja, Nevans or Dabaluba, Subiro, Yasha, Piaga, Diaramari, Hojagere, Eda, Tamazi, the look corre, Adi, Tamazi, Isra, Payave, Ayo Piane, Dugu, Yajinha, no, Ponido Alu, Tabale, Ganganglu, Edale, a Queen Yve. Kaiso Mano, Dabadi, Lavo, Gaisa, Misa Nazi, Wida. Kaisa tatama dawana kaiso bodhana mubaro. Nasunga bale soye. Tatama dawana dura gondia di naja gwen yajindi. Kaisa kaye lava be. Tatama dawana desa dia di naja gwen yajindi. Kaisa kaye lava be. Yaswabia loga yima bueno mugere. Padwele mandiago biopiabu. Eddie Mandiago Babiole, this are sobare. Eddie, this are Diago, Biopia Bode, Locama, Paya, Pungera. Eddie, this are the area, Ku Ponyo, Dagadagamari, Ponyo, Bawe, Alu, Bo, no? Did the area Najago and Yanni? Did the area Najago and Yanni, the Dwe? Nandana, here, Jungo, Tikwin Yadwai. Adanas Rabale, Kana, the Teleza, Shinirave. Konya Kana, Magonia Kana. Salubyoya, Dugadi Kana, Dugadi Kana. Kamuji and Bodeb or Gonia Kanari Yala, Lukana, Nakana, Bimakana. Eri Kamuri Gondavi, Soro Abelibu, Biancia, Mayekana, Beda Kana, no, Quikana, Wakana. O Kanari, Mu Yan. Eri Kanari, Delezap, Shinni, Jindi, Beda, Davale, Nanerave. Edo Chumjome, so ye. Ulena like the lay, no? Mu like the lay, Mu like the lay, Soro. ธรรมะชุโรงก็จริงมั้ยสวยเปยได้ดาทุกข์เวหมดล่ะไอ้ทุกข์โกทุกข์ลูกตีได้สวยปุญญิโรอ่ะยงถั่วเนี่ยเอาจุดาอยงเดโบสวยเนี่ยนีลันตีมานีลันไม่ตีรู้สวยบะรู้ลูกยงถั่วมั้ยเลยชุทุกข์โตตีฮ่าโลกะยีอ่ะจะชินเนี่ยก็เจ็ดลูกเว้ยจะชินเนี่ยก็เจ็ดดีจิละมะจาเกจะตะตะมายောက်ไล่อ่ะอกลงตีย่อมาเอ้อล่ะโกจะตะตะมาไม่ยောက်ขึ้นมาตะกองเนี่ยตะกอง จะชินเนี่ยตะกองเนี่ยตะกองขุ่นหนีจ้ะตะกองเนี่ยตะกองสึกหนีจ้ะมะจากินเตยรอมเลยสรอกอารมณ์บาเลยไม่หนีจ้ะดาบาเลยสิโหนักงานญาลาเนี่ยเนาะส่งบาเลยตะโบเอ้อเดี๋ยวมาผลิตยาโลกะยะดีไดเมเนี่ยจะชินเนี่ยก็จิตหลูเปอ๋อตรุอ่ะพุทธบาตาတော့မဟုတ်ဘူး ဒါပေမဲ့လောကကြီးရဲ့အရှိတရားလောကကြီးရဲ့အမှန်တရားကိုတော့ဟာသိနေတာပဲလူသားတွေကိုကြည့်လိုက်မယ်ဆိုရင်ချက်ချင်းကကြက်လို့ပဲမကြခင်တရားလိမ့်မယ်တဲ့ကြက်တွေဟာတကောင်းမင်းတကောင်ပါလေခုတ်နေကြတကောင်းတဲ့တကောင်စိတ်နေကြပြောမယ်ဆိုရင်ချက်ချင်းကကြက်နေရပြောင်းစားနေတာဘာဖြစ်နေတာလောကကြီးကိုကြည့်လိုက်ဘာဖြစ်နေလဲ Lurile di damia pionsani rave, no? Dionia dio, decaja, dionia dio, pocaja,
ောင်းနေတရားအပြည့်ပြောကြအာအပေါ်သေးရကြည့်ရင်ချက်ချင်းလေးကကျက်လူပဲတဲ့ဆောင်းမတဘုဖတ်လိုက်ရတာနော်ဘုရားဘာသာတော့မဟုတ်ဘူးသူတို့ရဲ့အတွေးလေးရသိမှန်ပဲလောကကြီးရအမှန်တရားကိုသူတို့ကုန်သိနေတာပဲအဲ့တော့ဒုက္ခကိုဒုက္ခလို့သိသွားပြီဒါဆိုရင်ဘယ်လိုရုံထွက်မလဲဆိုတဲ့နိလန္ဒသူမသိဘူးဘုညာအဲ့ဒါပြောချင်တာအဲ့တော့မြတ်စွာဘုရားကလောကကြီးကိုဒုက္ခလို့လည်းဟောခဲ့တယ်။အဲဒီဒုက္ခကလွတ်မြောက်ရာနိလန်းကိုလည်းဟောခဲ့တယ်။ဒါတော့ဒုက္ခကွယ်တဲ့။အဲဒီဒုက္ခကလွတ်မြောက်ခြင်းလားတဲ့။ဒါဆိုရင်တော့မဂ္ဂင်၈ပါးရှိတယ်။မဂ္ဂင်လန်းကသွားကြတဲ့။မဂ္ဂင်လန်းသွားမယ်ဆိုရင်တပည့်ဒုက္ခတွေငြိမ့်သွားလိမ့်မယ်တဲ့။အဲဒီဒုက္ခငြိမ့်တဲ့နေရာကိုနိရောဓသစ္စာလို့ခေါ်ရကွယ်တဲ့။အဓိကတော့ဒုက္ခမငြိမ့်ခြင်းရည်တဲ့။ကိုယ်ဝါလေးကိုအဟုတ်ထင်လို့တို့ပေါ်ရကြည့်မယ်ဆိုရင်ချက်ချင်းနဲ့ကကြက်လို့ပဲအဲ့ဒီကြက်တည်းရဲ့ဘဝကိုတာယာနေတယ်ဆိုတော့ဒါတော့ခတ်သွားပြီအဲ့ဒါပါလေတဏှာလိုချင်တာမမောတာသစ္စာအပြင်ပြောမယ်ဆိုရင်သမှုရိယသစ္စာဘဝကိုခင်တွေ့တယ်ကိုယ်ဝါလေးကိုအဟုတ်ထင်နေကြရတယ်တကယ်တော့ဘဝဟာဓမ္မရှုတော့ကကြည့်မယ်ဆိုရင်ဒုက္ခဘာကြောင့်လဲဖြစ်ပြီးပြရတယ်ဂျာထဲမှာလည်းပဲသမုဒ္ဒရာဝန္တထွာဘယ်ဒီယေဒနာဒုက္ခရှာမိရတယ်အရိကဒုက္ခမရှိတောင်းတရှိကြောင်းကြဩမရှိတော့လည်းမရှိလို့ရှိတော့လည်းရှိလို့ဘယ်ဘက်ကမှမလွတ်ဘူးအမြဲတမ်းကြောင်းကြဆိုင်နေရတယ်ကြီးလန့်ဇာဇာပေါ့ဒီကြီးလန့်ဇာဇာဖြစ်နေရခြင်းသည်ဩဒုက္ခပဲဆိုတာအာလုံသိနေကြတယ်ဒါကြောင့်ပြောကြတယ်လေနော်လူမှန်ရင်အပူရှိတယ်တဲ့ဟာအပူရှိတယ်ဆိုမှတော့ဒုက္ခပဲအဲ့ဒီဒုက္ခလေးကိုတာယာတယ်ဆိုတော့မှားနေပြီသမုဒိယသစ္စာအဲ့ဒါကိုပါလေဖယ်ရှားနိုင်ရမယ်ဖယ်ရှားနိုင်မှုတွေအမြင်မှန်ရမယ်တမာဒိဋ္ဌိပေါ့အမြင်မှန်လည်းမရဘူးလက်တွေ့ကျင့်ရမယ်တမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာတမာကမ္မန္တတမာအာဇီဝတမာဝါယမတမာတတိတမာသမာဓိနောက်ဆုံးအနည်းချလိုက်တော့ဘိဒ္ဒယေမဂ္ဂင်၈ပါးပဲသိပေစိုက်ပွားသိပါကိုသိဒုက္ခသစ္စာကိုသိရမယ်။ပယ်ပါကိုပယ်ရမယ်။သမုဒိယသစ္စာကိုပယ်ရမယ်။စိုက်ဘယ်ကိုစိုက်ရမလဲ။និရောဓသစ္စာဒုက္ခချုပ်တဲ့နေရာဒုက္ခချုပ်တယ်ဆိုတာဘိသက်ရဲ့နိဗ္ဗာန်မို့လား။နိဗ္ဗာန်ကဟိုးအထက်ကောင်းငင်မှာရှိတာလားကိုယ်ခန္ဓာနာမှာရှိတာလားဒီခန္ဓာဒုက္ခကြီးငြိမ့်သွားပြီဆိုတော့ဒါဘာဖြစ်သွားလဲနိဗ္ဗာန်ပဲပေါ့။ကောင်းတဲ့ပန်းလို့ပဲ။နော်။ဒီဘက်ကကောင်းဆိုဟိုဘက်ကပါလေ။ပန်းဒီဘက်ကပန်းဆိုဟိုဘက်ကကောင်းခန္ဓာနဲ့နိဗ္ဗာန်ဒီလိုပဲပြည့်တဲ့။တခုတော့ရှိတယ်ကြိုချင်းကတ်နေတယ်။ပฏิပခပြတန်တလန်တန်တလန်ဒီဘက်ကခန္ဓာဟိုဘက်ကနိဗ္ဗာန်ဒီဘက်ကနိဗ္ဗာန်ဟိုဘက်ကခန္ဓာဒါကြောင့်နိဗ္ဗာန်ဆိုတာတခြားမရှိနဲ့ကိုယ်ခန္ဓာမှာရှိတယ်။အဲ့ဒီခန္ဓာကြီးကိုခင်တွင်နေတဲ့သမုဒိယကိုဖယ်ရှားလိုက်ရင်အဲ့ဒီဒုက္ခပါလေအပြည့်တန်ချုပ်ငိမ့်ပြီဒါဆိုရင်ဩဒုက္ခချုပ်ဖို့အတွက်ဒီတရားတွေကိုကြည့်ရမှာပဲဆိုပြီးတော့နိလန်သိသွားတယ်ဒုက္ခလို့သိပြီမယ်ဒုက္ခငြိမ်းချမ်းနိလန်မသိရင်ဒုက္ခကလွတ်မြောက်နိုင်ပါမလားမလွတ်မြောက်နိုင်ပါဘူးသစ္စာတရားဆိုတာအဲ့ဒါပဲเนาะအချက်၄ချက်အချုပ်ကလေးပဲเนาะတန်တရာရဲ့အချုပ်ကလေးပဲဒုက္ခကိုသိတယ်ဆိုရင်ဟေးလွတ်မြောက်အောင်ကြိုးစားမယ်လညာဘုရားလောကမှာလည်းမေဂတ္တစာကိုဘုရားမယ်ဒါဆိုရင်သမုဒိယဆိုရဲခင်တွယ်မှုတဏဖယ်ရှားနိုင်ပြီဖယ်ရှားနိုင်ပြီဆိုတာနဲ့ခန္ဓာမလာတော့ဘူးခန္ဓာမလာတော့ရင်ဒုက္ခငြိမ့်သွားပြီအဲ့ဒါကိုဘာပြောလဲနိဗ္ဗာန်ဘယ်သူဟောခဲ့တာလဲမြတ်စွာဘုရားဟောခဲ့တာအဲ့ဒီတရားတွေဘုန်းကြီးတို့တရားဓမ္မတွေနာကြားခွင့်ရနေတယ်ဘုန်းကြီးတို့လည်းနာကြားခွင့်ရနေတယ်အဲ့ဒါပါလေကံကောင်းခြင်းတစ်မျိုးကိုယ့်ရဲ့အခွင့်အရေးကိုနားလေဖို့ဖေးတတ်ရင်မလိုဘူးလားမလိုပါဘူးဓမ္မရှိတဲ့အရာကိုဓမ္မရှိမှသိဖို့လိုတယ်ဓမ္မရှိမှသိမှဓမ္မထားတာဓမ္မထားမှလည်းပဲဒါဆိုရင်တော့ငါကောင်းမှုတွေလုပ်မှပဲဆိုပြီးတော့ဒီလိုဖြစ်သွားတာအဲ့ဒါကိုသိအောင်လို့မြတ်စွာဘုရားကအခွင့်ရေးဘယ်နဲ့ပါဟောခဲ့တာကာထာလေးရွတ်ပြီးတော့ဏီကုံချုပ်မယ်နော်ကိစ္စမနုဿပတိလဘောကိစ္စမေဇာနာဇီဝိတံကိစ္စတတ္တမတဝေနံကိစ္စဗုဒ္ဓနာမုပ္ပါရော
မနုဿပတိလာဘောလူပြေကိုရခြင်းသည်ကိစ္စခေယင်လာပါပေ၏မေသနတုယောငါဘာမြလာတောင်းတောင်းတတဝါပေါင်းတို့ရဲ့စီဝိတ္တသေရှင်တံခွေရခြင်းသည်ကိစ္စခေယင်လာပါပေ၏ဗုဒ္ဓနံခင်္ဟသေတုပွင့်တော်မူကြစုစုထောထမြဘေယတို့ရဲ့ဥပါတော်ပွင့်တော်ရဲ့လာခြင်းသည်ကိစ္စခေယင်လာပါပေ၏တတမတဝေနံဒိသတရားကို နာကြွယ်ရခြင်းသည်ကိစ္စခေယင်လာပါပေ၏ဣတိဣတုဘဂဝါဘုနောကြောင့်မသိခင်ဘုရားရှင်ကိုရောမြတ်သည်ကတိတိကောင်းစွာမဲ့သွေမင်းကြံတော်မူခဲ့ပါပေတည်း